အစိုးရနဲ့ NCA လက်မှတ်ထိုးထားတဲ့ DKPA ဒီမိုကရေစီအကျိုးပြုကင်းတက်မတော်တည်ထောင်ချက်24နှစ်ပြည့်အခမ်းအနားကို DKPA ဌာနချုပ်မှပြုလုပ်ခဲ့ပါတယ်။မောင်တူတင်ဆက်ထားပါတယ်ရှင်။ဟုတ်ကဲ့ပါ။ကရင်ပြည်နယ်မြောက်ပိုင်းမြို့နယ်က DKPA ဌာနချုပ်စုံစည်းမြိုင်စီရေးပြကွင်းမှာဒီပွဲကိုပြုလုပ်သွားတာဖြစ်ပါတယ်။ရောရောမရောပြိပကရဲ့လက္ခဏာကိုတောက်တက်တာလွန်မကဲအတွက်နည်းနည်းကံပြီးဖြစ်ရှင်းခဲ့ကြတာဒီလိုစကြီးချစ်ပေါ်လာခဲ့။နောက်ကလုံးမှာနဲ့နာမှုတွေသုံးချုံမှုတွေဆောက်ယုံမှုတွေချစ်ပေါ်ခဲ့တယ်။အခုတွေ့ဆုံဇွန်နီမီအဖြစ်ရှာတဲ့အခါမှာငါတို့တက်တိကံမှုတွေနိုင်ချင်းမှုတွေသုံးချုံမှုတွေရောက်ပါခဲ့။ဒီလမ်းကြောင်းပေါ်မှာငါတို့ဆက်သွားကြရမှာဖြစ်တယ်။ဒါဟာငါတို့ရဲ့လက်ရှိနိုင်ငံရေးအခြေအနေပဲဖြစ်တယ်။စစ်ကြောင်းကတော့ကိုယ်ခွင်သူစစ်ကြောင်းဖြစ်ပါလေခင်ဗျာ။ဒီစစ်ကြောင်းကတော့ဘောကြီးစော်တော်သားကနေဥဆောင်တဲ့စစ်ကြောင်းဖြစ်ပါလေခင်ဗျာ။ဒီရေးပြအခမ်းအနားနဲ့နှစ်ပတ်လည်ပွဲကိုကျင်းပခဲ့ပြီးအထူးဧည့်သည်တော်တွေနိုင်ငံရေးပါတီကိုယ်စားလှယ်တွေနဲ့ဒေသခံကရင်ပြည်သူတွေတက်ရောက်လာကြပါတယ်။တစ်ချိန်တစ်ချိန်လုံးကဟိုကျွန်တော်တို့အမှောင်တိကျွန်တော်တို့ပြည်ပခန့်တွေကြားထဲမှာပြည်သူလူထုဘဝတွေမငြိမ်းချမ်းခဲ့တဲ့ဘဝတွေကနေပြီးတော့မှအလင်းကာလနော်ကျွန်တော်တို့ငြိမ်းချမ်းရေးကာလထဲကိုကျွန်တော်တို့ရောက်ပြီးတော့မှဒီနေ့ဒီမှာကျွန်တော်တို့တိုင်းရင်းသားညီကိုမောင်နှမတွေအားလုံးပြည်သူလူထုအားလုံးပျော်ပျော်ရွှင်ရွှင်ငြိမ်းငြိမ်းချမ်းချမ်းနဲ့အခုလိုစီကားတိုက်မြိုက်တဲ့ဒီမိုကရေစီအကျိုးပြုကင်းတက်မတော် DKBA 24နှစ်မြောက်တက်မတော်နေ့အခမ်းအနားကြီးကိုကျွန်တော်အနေနဲ့တိုင်းသားညီကိုတွေတဲမှာကျွန်တော်အခုလိုလာရောက်ခွင့်ရတာအမရမပီတိဖြစ်ပြီးတော့ဂုဏ်ယူဝမ်းမြောက်ပြီးပါတယ်ဗျာကျွန်တော်နိုင်ငံမှာဒီမိုကရေစီလာကြောင်းနဲ့အညီညီညီညွတ်ချစ်တဲ့ကြဖို့ပဲလို့ပါတယ်လို့ပြောချင်ပါနဲ့ငင်းငင်းဆိုတာမဖြစ်မနေလုံးဝမဲ့ကိစ္စဖြစ်တယ်။အဲ့ဒါကိုဆက်ပြီးလုပ်ကြဖို့ပဲ။အဲ့တော့အခုလဲကျွန်တော်ကဘာလျှောက်ပြောနေလဲဆိုရင်အခြေကြီးဆုံးကဒီငင်းငင်းကိုဖြည့်ရှင်းနိုင်တာသဘောဝိုင်းဖြည့်ရှင်းပြီးပဲဖြစ်တယ်။အဲ့တော့သဘောဝိုင်းကနေပြန်သွားဖို့သဘောဝိုင်းမှာပြန်ပြီးစုံကြဖို့အဲ့မှာဆက်လက်ပြီးဆွေးနွေးကြဖို့ဒါတွေကိုပဲကျွန်တော်ကလိုက်ပြီးပြောပြနေတာဖြစ်တယ်။ DKBA အဖွဲ့ဟာ1994ခုနှစ်မှာ KNU ကနေခွဲထွက်ပြီးစစ်ဆိုးရနဲ့ပြစ်ခတ်ရက်စဲခဲ့ပေမဲ့ငေချားဆောင်တက်သေးကိုလည်းမဝင်ရောက်ခဲ့ပါဘူး DKBA ဟာ2015ခုနှစ်အော်တိုဘာလ15ရက်နေ့မှာအစိုးရနဲ့တနိုင်ငံလုံးပြစ်ခတ်ရက်စဲစာချုပ်လက်မှတ်ရေးထိုးခဲ့တဲ့အဖွဲ့လဲဖြစ်ပါတယ်ခင်ဗျာကျွန်တော်မောင်တူပါ